Well, I mean, the first thing is it's great to have a couple. England အသင်းအနေနဲ့ဆွဲဆောင်မှုရှိတဲ့တိုက်စစ်ကစားဟန်ကိုကစားဖို့ကြိုးစားသွားမှာဖြစ်ပေမဲ့ Euro 2020အုပ်စုပွဲစဉ်တွေမှာအကောင်းဆုံးခံစစ်ကစားပုံကိုပြသနိုင်ခဲ့တာကလည်းကျေနပ်စရာခြေစွမ်းမျိုးဖြစ်တယ်လို့နီးပြဆောက်ကိတ်ကပြောသွားခဲ့ပါတယ်။ England အသင်းဟာဇွန်လ23ရက်နေ့ကချက်အသင်းကိုတကူးကူးမရှိတဲ့အနိုင်ယူပြီးတဲ့နောက်အုပ်စု D ရဲ့အုပ်စုဘိုးအဖြစ်16သင်းအဆင့်ကိုတက်ရောက်သွားနိုင်ခဲ့ပါတယ်။အုပ်စုတွင်ပွဲစဉ်တွေမှာအင်္ဂလန်အသင်းရဲ့တိုက်စစ်ကစားပုံနဲ့ပတ်သက်ပြီးဝေဖန်စရာတွေရှိနေခဲ့ပေမဲ့ပေးကိုတကူးမှမရှိခဲ့တဲ့အနေအထားကကျေနပ်စရာခြေစွမ်းမျိုးဖြစ်တယ်လို့ဆောက်ကိတ်ကဆိုပါတယ်။အုပ်စုတွင်သုံးပွဲစလုံးမှာဂိုးတိုင်ထိတဲ့ကံချက်တွေကအသင်းရဲ့တိုက်စစ်ကစားပုံကောင်းမွန်နေတာကိုပြသနေတာဖြစ်ကြောင်းဂိုးသိမ်းမှုအပိုင်းမှာအားနည်းချက်တွေရှိနေပေမဲ့ပြိုင်ဘက်အသင်းတွေမိမိတို့အသင်းကိုဂိုးသိမ်းဖို့ခဲယဉ်တာဟာအသင်းကောင်းတဲ့အသင်းရဲ့လက္ခဏာဖြစ်တယ်လို့ပြောသွားခဲ့တာဖြစ်ပါတယ်။အင်္ဂလန်အသင်းဟာ Euro 2020အုပ်စုတီ3ပွဲမှာနှစ်ဂိုးသာသွင်းယူနိုင်ခဲ့ပြီးပေးဂိုးတစ်ဂိုးမှမရှိဘဲရမှတ်9မှတ်နဲ့အုပ်စုဘူနေရာကိုရရှိခဲ့တာလည်းဖြစ်ပါတယ်။